ခန္ဓာကြီးစီစဉ်ကနေကြိုဆိုပါရစေ။ဒီတစ်ခေါက်ခန္ဓာကြီးစီစဉ်မှာတော့ဗမာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ရဲ့ဗဟိုဥဆောင်ကော်မတီဝင်မက်မီစုပွင့်ရမကွေးကိုသွားမှာပါ။မက်မီစုပွင့်ရဆိုရင် 1988 မြန်မာဒီမိုကရေစီအရေးတော်ပုံလှုပ်ရှားမှုအပြီးမှာ ABSDF အဖွဲ့တွေကိုစတင်ပါဝင်ခဲ့တာပါ။နောက်ပြီးသူကလက်ရှိမြန်မာပြည်ရဲ့ငြိမ်းချမ်းရေးဖြစ်စဉ်ထဲမှာဥဆောင်ပါဝင်နေတဲ့အမျိုးသမီးခေါင်းဆောင်တူဦးလည်းဖြစ်ပါတယ်။သူကရှန်အင်သာတိုင်းသူပါ။မမီစုပွင့်နဲ့အတူတူမကွေးမှာရှိတဲ့သူတွေရဲ့ဘဝတွေကိုလိုက်ပါခန်းစားကြည့်ပြပါအောင်နော်။ကျမကတော့ထထခိုင်ပါ။မကွေးမြို့ဟာဆိုရင်ဒီမြမပြည်အလဲပိုင်းအပူပိုင်းစုံထဲမှာရှိတဲ့တိုင်းဒေသကြီးတစ်ခုပါ။နောက်ပြီးတော့စီထွက်တဲ့နေရာနေဖြစ်တဲ့မြေပဲနှမ်းနေကြတွေထွက်တာမို့လို့မြမပြည်ရဲ့ CEO ကြီးဆိုပြောမှလည်းတင်စားခေါ်ကြပါတယ်။အမလန်ခီစင်ပြေလာလန်ခီအဆင်ပြေပါတယ်။ရင်တော့အမမကွေးရောက်ဘူးလား။ရောက်ဘူး။ရောက်ဘူးလား။မရောက်ဘူးဆိုဒါပေမဲ့တို့ရှင်ဆက်တော်ရောက်ဘူးလေမင်းဘူးလို့လေ။ဖြတ်ဖြတ်သွားရလားမသိဘူးနော်။မမတ်ပြီးတော့တိတ်ငယ်တော့လေ။မိသားစုနဲ့ဆွေမျိုးတအား။မင်းဘူးကဒီတစားကြော်ရင်မင်းဘူးပဲမှာ။အေးအဲ့ဒါ။ဆောမဒီမှာ earring မြစ်ကိုမြင်တော့ဘာခံစားရလဲစိတ်ထဲပိုင်းတွေးမိလဲ။ဩ earring ဟာကချင်ပြည်ကစီစဉ်လာပြီးမယ်မကွေးကိုလည်းဖြတ်တန်းသွားတယ်အဲ့ဒီလိုပဲနိုင်ငံလုံးကိုသူကဖြတ်တန်းစီစဉ်သွားပြီးတော့ဒါကြောင့်မလို့တိုင်းပြည်ရဲ့အသက်တွေးကြောအဖြစ်ပေါ့နော်အားလုံးကဧရာဝတီကိုတင်စားပြီးတော့ကြပြားတွေစာတွေတချင်းတွေရေးဖွဲကြတယ်ဆိုတော့အဲ့ဒီအလေးကိုကြည့်ပြီးတော့ကျွန်မစိတ်ထဲမှာကျွန်မတို့စီကဒီတိုင်းနာကောင်းဆောင်တွေပေါ့နော်ဗမာကောင်းဆောင်တွေအပါအဝင်ကျွန်မတို့နိုင်ငံရေးကောင်းဆောင်တွေအားလုံးကလည်းဒီဧရာဝတီမြစ်ကြီးလိုပဲကျွန်မတို့တတိုင်းပြည်လုံးကိုတကယ်တွေးစည်းညီညွတ်တဲ့စိတ်နဲ့ပေါ့နော်ကျွန်မတို့တူတူလူတူတရားလုံးရဲ့ဘဝကိုဖွံ့ဖြိုးတိုးတက်အောင်ပေါ့နော်မေတ္တာတရားတွေနဲ့စီဟိုဟာစီစဉ်လွမ်းချုံထားပေးနိုင်ရင်ကောင်းပါပဲလို့စိတ်ထဲမှာအဲ့လိုခံစားချက်လေးပေါ်မိပါတယ်လို့အဲ့တော့မှဒီတစ်ခါမကွေးရနေပြီမှဘာတွေတွေ့ရမယ်လို့မျှော်လင့်လဲဒီခေါက်ခီးစဉ်မှာမကွေးမှာတော့အဓိကတော့ကျွန်မကဒီ2012နောက်ပိုင်းပေါ့နော်ဒီအစိုးရကပြန်ဖိတ်ခေါ်လို့ပြန်လာလေ့လာရင်းနဲ့မှဒီမြန်မာနိုင်ငံတွေကိုဟိုအနှစ်20အစိတ်အတွင်းမှာပထမဦးဆုံးပြန်ရောက်လာတာဆိုတော့လက်ရှိငញ្ញာရင်းနဲ့ချိတ်ဆက်ပြီးတော့စဉ်းစားကြည့်ရင်တော့ဒီမကွေးမှာတော့ဒီဗမာလူမျိုးတွေအများစုနေတယ်အဲဆိုတော့သူတို့နေထိုင်ရာဒေသမှာဒီနေ့မြန်မာနိုင်ငံအတွက်အရန်အရေးကြီးအားအရေးကြီးတယ်လို့ကျွန်မတို့မြင်နေတဲ့ဒီငញ្ញာရင်းဖြစ်စဉ်နဲ့ဒီကလူတို့တွေနဲ့ဘလို့ချိတ်ဆက်လဲဘလို့ဆက်ဆက်လဲသူတို့ဘဝတွေအပေါ်မှာဘာတွေတရားမှုတွေရှိနိုင်တယ်လဲပေါ့နော်အဲသူတို့နဲ့ကျွန်မတို့နဲ့ဘာတွေကွာဟတယ်လဲဘာတွေကဒီဆက်ကလေးပေါ့နော်ဒါလေးတွေတွေ့ရမယ်လို့ပြောမျှော်လင့်ထားပါတယ်ဆိုတော့အမမျှော်လင့်ထားတဲ့ဒီမကွေးမြို့ကလူတွေရဲ့အခြေအနေဘယ်လိုရှိလဲတည်မလားဟိုအမနဲ့ဘာတွေတူပြီးမှဘာတွေကွဲလဲဘာတွေကျမတို့ခင်းစင်မှာဆက်ပြီးတော့မှကြည့်လိုက်ရမှာနော်ဟုတ်ကဲ့ပါကြာကန်ဆွဲရွာကိုသွားနေတာကြာကန်ဟုတ်သူကမကွေးကနေဆိုရင်24မိုင်လောက်ဝေးတယ်ဟုတ်ကဲ့ကားနဲ့ဆိုရင်တော့မိနစ်30မိနစ်40လောက်တော့သွားရတယ်သူရွာကိုဆက်ထားတဲ့လမ်းတွေရှိတယ်လေဒီလိုကတ်တရားလမ်းတွေမှာတို့ရေကြော်တွေရှိတယ်ရေကြော်ဆိုတာပုံမှန်သွားတောင်ကျချောင်းဟာစီးတယ်ပုံမှန်ချောင်းဟာစီးတယ်ဟောချောင်းရေစီးရတို့သဲတွေလည်းပါတယ်နောက်ရေလုံးကလည်းကြီးတယ်အဲ့လိုအချိန်ဒီမှာဆိုမှဒီလမ်းတွေပေါ်ဖြတ်လို့မရအောင်ကားတွေရက်ပြီးဆောင်ရကြာကန်လို့ခေါ်တဲ့ရွာကမကွေးကနေနတ်မောက်ဘက်သွားတဲ့လမ်းမှာရှိတဲ့ရွာပါရွာကတော့နည်းနည်းကြည့်ပါတယ်ရွာထိပ်မှာတဲ့အထက်တန်းကျောင်းရှိသလိုမျိုးရွာထဲမှာတော့ဘက်ကကျောင်းလို့ခေါ်တဲ့ဘုန်းတော်ကြီးတင်ပညာတင်ကျောင်းလည်းရှိပါတယ်အဲ့ဒီဘက်ကကျောင်းမှာစာသင်နေတဲ့ကျောင်းဆရာလေးကတော့သူ့ရဲ့ဘဝအကြောင်းကိုမတ်မီစုပွင့်ကိုပြောပြဖို့ရှိပါတယ်အနေနဲ့မင်္ဂလာပါလားလာပါဆရာစာသင်နေတဲ့အချိန်ရောက်လာတယ် sorry ပဲဟုတ်ကျွန်တော်စာဆက်တယ်နေပါတော့ခဏလောက်ဆောက်ပြီးကြအောင်ပြန်ရတယ်ရတယ်ဆရာဒါလေးကြည့်ထားပေးဦးနော်ဆရာဒီစာသင်တာကြာပြီဆိုတော့ဘယ်တော့လောက်ကြာပြီလဲကျွန်တော်၄နှစ်ရှိပြီဒီမှာသင်တာ၄နှစ်ရှိပြီဒီတိုင်ငယ်ရောဒီတိုင်ငယ်ကကျွန်တော်ကရန်ကုန်ကရန်ကုန်ကဆိုတော့ရန်ကုန်မှာနေတာ
ရန်ကုန်မှာနေနေဒီမှာဒီရောမှာအဖေရှိတယ်ဆိုလို့လာတာ။လာရင်နဲ့မပြောင်းပြစ်တော့လား။ဖေနဲ့အမီနဲ့ကွဲတာဆိုရင်ကျွန်တော်ခုနလသားတဲ့6လ9လသားတဲ့အဖေနဲ့အမီနဲ့ကွဲတာ။အဲ့နောက်ပိုင်းကွဲပြီးတော့အဖေနဲ့ကျွန်တော်တို့နဲ့တိတ်တွေးပြစ်တော့ဘူး။အဲ့တော့ဖေကလည်းစစ်သားဆိုတော့ဘဲဟိုဘဲတော့ဟာကြလဲဆိုတာလည်းမသိဘူးလေ။ဆက်သွယ်မရဘူး။ပင်စင်ယူသွားပြီလား။တက်ထဲမှာပဲရှိသေးလား။ဒီရွာပဲရောက်နေလားဆိုသိကြတာနဲ့အဲ့ဒါကျွန်တော်ဒီရောလာရှာလိုက်တာ။ဒါအဖေစာတိလား။ဒီရောအဖေစာတိ။ဒီကြာကန်အဖေစာတိ။ဒီမှာပဲចောင်းဆရာလာဖြစ်ဟုတ်တယ်ခင်ဗျပထမကရှာလာတော့ထွက်လာကြောက်ခင်ကြောက်ခင်မင်းသားရောက်နေတယ်လို့ပြောဘေးကသားလေပေါ့ဟောဒုက္ခပဲဘေးကသားလေဆိုတော့ကိုကပဲလိန်ပြီးလာနေတဲ့အတိုင်းပြီးတော့မှကျွန်တော်ဒေါ်သန်းသန်းထီဦးကြောက်ခင်သားပေါ့အဲ့လိုပြောတော့မှသားရှိတယ်ဆိုတာတော့သိတယ်ပေါ့အငယ်ဆုံးသားရှိတယ်ဆိုတာတော့သိတယ်ဒါပေမဲ့ဘယ်သူမှန်းတော့သူမသိဘူးအဲ့တော့မှထွက်လာပြီးတော့မှအဖေကိုခေါ်ပြီးတော့မှဖေနဲ့ကိုနဲ့စကားဆက်ရတယ်ဒါပေမဲ့အဖေဘက်ကတော့ဘာစကားမှမဆက်ဘူးကိုကတော့ကိုဘက်ကစကားတွေပဲဆက်ရတယ်ပထမကျွန်တော်တို့ကအဖေနဲ့ဆက်သွယ်ရသေးတာကလူတော့မမြင်ဘူးစားနဲ့နှစ်တန်းသုံးတန်းလောက်ကတော့အဖေနဲ့စားဆက်သွယ်ရဘူးလေနောက်ပိုင်းကျတော့ဆက်သွယ်မရတော့ဘူးဘာမှအကြောင်းပြန်တာလည်းမရှိဘူးအဖေကြီးဘက်ကအဲ့တော့ကျွန်တော်တို့ကတိုက်ပွဲပဲဝင်လို့ပဲဟိုတိုက်ပွဲကြသွားပြီလားဟိုဘလို့အကြောင်းရောက်လည်းမသိဘူးတော့ဒါပေမဲ့အဖေနဲ့တွေ့တော့မှအဖေရှိသေးတယ်ဆိုတော့မှအဓိကအဖေရှိလာချင်တာကိုသက်ဒီရွာအောင်ရောက်လာပြီသူနဲ့တော့အတူမနေဘူးအဓိကနေကျင်တာသူနဲ့နေကျင်တာဆိုတော့ဒီရွာကိုလိုက်လာပထမတော့အလဲသဘောမျိုးကိုလာတာအဓိကအိမ်မဲခေါ်အောင်ပေါ့ရန်ကုန်ပြန်ခေါ်မယ်ကိုမိသားစုနဲ့ကိုနေရအောင်ဆိုပြီးတော့ခေါ်တာဒါပေမဲ့အဖေကဘလို့မှမလိုက်ဘူးနောက်ပိုင်းကဒီမှာအဖေနဲ့နေသားကြသွားဆိုတော့ဆရာလည်းဒီမှာပဲဆရာလည်းပြီးတော့အဖေကျွန်တော်လည်းဒီမှာဒီဘက်ကမှာပဲကျွန်တော်လည်းကျောင်းဆရာဝင်လုပ်နေလိုက်တယ်မှတ်မှတ်ရရဆိုလို့ဒီလိုကျွန်တော်လေးတက်နှစ်နဲ့တူပါတယ်မောင်နှမနဲ့ရောက်ကျောင်းသွားတယ်သူများတွေတော့အဲပြောတာပေါ့နော်သူကိုဖေမေလည်းအဖို့ကြိုးဖို့လုပ်တယ်ဆိုတော့သူတို့ကတော့စိတ်ထဲတော့မကောင်းတယ်မဲ့အရင်ဟိုအဖအောင်မင်းအဖဆိုတာအမေရဲ့အဖေအမေဖေမေအသေးသေးပြောတာနောက်ပိုင်းမှပါအဖေရှိတယ်ဆိုတော့သိတာဟုတ်ပါလားဗျာဟုတ်လေစသားပဲဟိုကဘုံကြီးငင်းဟုတ်ဒီညနေကအဖေရှိသွားဖို့ရှိတယ်ဟုတ်ပြီအဖေနဲ့လည်းတွေ့စင်နေတယ်လင်တော်ကလည်းစီစဉ်ကြည့်ကြတာအဲ့ဒါကျွန်တော်သွားတဲ့ခါကျလိုက်ခဲ့လေကျွန်တော်လိုက်ပို့ပေးမယ်ဟုတ်ပြီကျေးဇူးတင်တယ်နော်ဟုတ်ကဲ့ပါခင်ဗျာကျောင်းလေးဆင်းတော့မလို့ကျွန်တော်ကျန်တဲ့စာလေးနဲ့ဆက်တင်လိုက်အောင်မနော်ဟုတ်ကဲ့ဟုတ်ကဲ့ပါပထမမြန်မာနိုင်ငံတော်တည်ထောင်တာဘယ်သူတို့မင်းပါပါနော်ရထားတမီးတို့အခုစရုပ်ထတာနော်လေးတန်းလားမြန်မာနိုင်ငံမှာတိုင်းသားလူမျိုးပဲလူမျိုးရှိလဲတမီးတို့သိလားတမီးတို့သိတဲ့ဟာလေးပြောပြကကချင်းကရကရရှဲဗမာမူရှခါချင်းတော်တယ်အများကြီးရှိတယ်သိရနော်နောက်ဒီတက်ပို့ပြီးတော့အော်အတန်းနေကြီးလာပို့ပြီးတော့လေ့လာရအောင်မဟုတ်လားဒီတမိုင်းမှာလေဆရာတို့ဒီအဲမူလာတန်းအလယ်တန်းအဆင့်နေမှာလေဟုတ်ရခိုင်လူမျိုးတွေရဲ့တမိုင်းကြောင်ကချင်လူမျိုးတွေရဲ့တမိုင်းကြောင်ကရင်လူမျိုးတွေရဲ့တမိုင်းကြောင်မွန်တွေရဲ့တမိုင်းကြောင်ပေါ့နော်ဒါလူမျိုးတွေတိတန့်တင်တာတွေလည်းရှိလားဆရာတိုင်းသားတွေရဲ့ရိုးရာဟိုဝတ်စုံတို့သူတို့ရဲ့အကတို့ပါဆိုအဲ့ဒါတွေကြတော့ဒီနောက်သင်ခန်းစာမှာကြာပါမှာခင်ဗျဒီရောဝဆုံနေအကားတွေသူတို့ရဲ့ဒလိထုံးနာတွေတော့ပါမှာပေါ့နော်နောက်တင်ကတော့သူတို့ရဲ့နိုင်ငံရေးနောက်ခံပေါ့သူတို့တွေကဘယ်ကနေဆင်းသက်လာလဲဘလို့လုပ်ပြီးတော့မြန်မာနိုင်ငံထဲမှာဒီလူမျိုးတွေကဒီမြန်မာနိုင်ငံထဲမှာသူတို့ရဲ့ data တွေကပါဝင်လာတယ်လေပေါ့နော်အဲ့ဒီလူမျိုးပင်လုံစာချုပ်ရမြန်မာနိုင်ငံမှာတိုင်းနာတွေပေါင်းစည်းပြီးတော့ဒီပြည်ထောင်စုနိုင်ငံတော်တည်ထောင်ဖို့တို့အဲ့ဒီလိုဆန္ဒတွေရှိတဲ့နိုင်ငံရေးနောက်ခံ background တွေကြတော့မပါဘူးတဲ့ဟုတ်တယ်မပါသေးဘူးများသူတို့ကြတော့ဟုတ်ကိုကျော်သူရနိုင်ကတော့သူ့အဖေဦးကျော်ခင်နဲ့လိုက်တွေ့ဖို့ဖိတ်တာကြောင့်ကျမတို့လည်းသူ့အဖေနဲ့သွားတွေ့ပါပါကျော်ခင်ကမြမတက်မတော်မှာအရာခံမိုးရာရုနဲ့တာဝန်ထမ်းဆောင်ခဲ့ပြီးပင်စင်ယူထားတာ6နှစ်လောက်ရှိနေပါပြီ။သူကနှစ်30လောက်ကရှေ့တန်းမှာပဲအချိန်ကုန်ခဲ့ရတယ်လို့ဆိုပါတယ်။မမီစုပွင့်ကတော့ဂျုံနှုံးဂျုံခိုက်လေးမှာလက်နက်ကင်ပြိပခါတိုက်ပွဲတွေအတွင်းဘသူတွေကမြန်အရှုံးအမြတ်ရလက်တွေရှိခဲ့လဲဆိုတာကိုအတွေ့အကြုံတွေကိုဖလှယ်ရင်းနဲ့ရှာဖွေခဲ့ပါသေးတယ်။အဲ့လိုရှေ့တန်းနေမှာတိုက်ပွဲတွေဖြစ်နေတဲ့အချိန်တွေဆိုရင်ဘလို့အခက်အခဲတွေဂျုံခဲ့ရတယ်အများကြီးတော့ရှိမှာပဲပါ။အဲ့ဒီမှာဗျနည်းနည်းခက်ကြုံခဲ့ရတာရဲဘော်တွေအကြအဆုံးများတာပဲဖြစ်ဖြစ်ပေါ့ခုစိတ်ထဲမှာခံစားရတာမမိတာလေးတွေရှင်ဟိုပြောပြလို့ရလားစစ်စင်ထွက်တယ်ဆိုရင်ဒီမျက်နှာတွေအကုန်လုံးပြီးစိတ်ထဲထွက်မယ်
变来里面的手艺的，对劲了不？但因为呢，事情也让我们帮，都媒体在变卖，在我家里面，偏地嘛，我来我弄帮了，本来就是面那手艺不如我偏来嘛，我。过来天嘛，炸完了也包了，洗干净了。洗吧嘞。把没有手艺来过啊，我们洗了嘛，这就比那个。洗就完了嘛，别人都洗吧。我今毛都是嘛来来的。教他怎么弄的嘛，我喏，这路呗，我打教啊，打教送那边，所以这种教了没有？我的我阿娘会微博教教来看嘛，没啊，都也没啊。那个前边那边嘛，去打不？没有，我都打，我喏，我的木格子呀嘛，阿娘会没？把阿娘手表阿路里去打的来洗的嘞。所以说，今毛路那边葫芦边啦，呀，都也来看嘛，伊种啊，都也看啥子的不？都也多家的不？都不老早嘛，都打边啦没？你有苗苗你家来说的，家来看嘛？哦，那不然，我今麦个人来米根钓起来来看嘛咯。哦，他的米呢，米吧不，微宽呀嘞，宽宽呀嘞，都看的。比如嘛，都白羊肉、白羊的嘛，没得；狗白马西肉、白马西的嘛，都没得。比如，比如牛宽宽呀嘞，生也都看的。今麦肉白马皮嘛，大米呀嘞，不喏。八香肉今麦肉大米嘛，都没打煮的，贵贵的价呀啦嘞，不。八香肉今麦肉的呀，第四波的嘛，今麦肉带的，松松看的呀啦嘞，说牛肉今麦，看那看那生啥米嘞。小潘，提出嘛，这茶。阿爸，你外地有识别么？你识单行你识别了吧？是的。喏，是。阿爸来铺里边，都弄到对呀。第二嘛，我叫看路苗，得查。第二嘛，咱们嘛，当晚摊上呢，识单行，识幺老师的路数话的。哎，这下东幺老家了，没秘书过呢，是搞表嘛吧？都罗里讲，你嘛咱们老家呢，哪有比着阿龙啊，变身那边你家了吧？OK， 我苦了对呀啦，我打完了，我了了，家长要嘛了对呀啦，我了我当下呀个嘞带回啊，哎嘛去研究嘞带回嘛呗。哎，你呀了，再看那段了不？再看那段烂嘛撇的。哦。哦。OK。变得苦的老撇的嘞。我撇的了，苦的在古些才老些。古些古些些。你看现在铁呀了，烂的铁呀了，那。烂的就慢慢的。哎，你先嘛把打完，打嘛把打完，是啊。有有是打了的，有有不有有是打，有也不。嗯，苦些嘛，哎，是不哎的，变生啥来路线，路谁他妈不路，不路看啥子没有跑嘞，耍嘞，他妈对着嘛嘞些。苦到完，那不路啦，就路待过的，都去了不？ OK。哎，路嘞，你嘛？到完那不路在待呀不？嗯，到完那不路在待呀不？你苦些家。不过我们后边就把以前年的皮地家伙就弄起来了，好嘞，就弄入地下了，爸妈话就就把来家了，后边来家了。那不会没吃的清水，后边工呢，这边工呢，我家那里啥没看见，我咱啥家那里，俺们有的咯，哦，西家的家务嘞，人家嘛都讲那点嘛嘞。俺那咯，就弄五毛咯，就你干嘛参加？就为要要家出家了吧呗？哪一条？哎，然后你们都把讲。带过去啊嘞，把那美女吧，然后啊，人家人都进入啊，过把伢嘞，跟人家人家人都进入啊，但是都都都都都你家了喂，伢嘞要搞到你家话呗。是的，也得玩吧，玩的拍的拍那的拍带呢，那样都玩不，那样都玩不，拍那的拍不着，靠家了呗，出出那来嘛，哎，路路路是啊不，到后面嘞，可能路呗，我啊，我等不着拍家嘞，都让人家那家过来，说嘞，张表姐先去买，带哪里呢？拍带人都嘛，苏苏人家的，谁不家的，老提起来说啦。จมารู้มาเจอแต่บุตรเราตายน่าได้ไปกันเลยคุณอาจะมาเจอรู้ไว้ตัวเราเองดูยี่ปอนอ่ะไปเรียนปีนังซูมาปีนังซูมาดูดูดีสาวไปตัวเองดูมีเช่นเช่นดันดูเด็กคนยี่ยาเจนเลยตัวเราดูมีเลยแล้วจะมาว่าตัวเราสงสัยเจนเลยตัวเราดูมีเลยกูตัวเราสีมันโอชกคนตัวเราดูมีเลยบอกว่าน่าก็ตัวเราปีนังคนยี่ยาเจนอ่ะวะเนาะไอ้ไอ้จังเราบอกว่าอุ้ยชกกันมูมีอะไรสนิมมีเลยตัวเราไม่ใจกูแต่จังมูเราดูแกสมันในปีนังซูสุราตั้งส่วนในตัวเราแล้วนักการเพื่อซีรีส์พิลาเลยแล้วนักการตัวนั้นซีรีส์พิลาละบ่เนาะแต่เมื่อดีนี่ดีใช่ไหมเราจะมาดูดาวพิเศษในมือเราจูซ่าซาจูซ่าในลันซ่าเรียวยาวลาบีบ่ตัวเราเลยเราอุ้ยไปตัวยาวไหมไอเราอุ้ยเราเลยบาร์เบียร์จะมาดูในดูดูบ่เนาะเพราะว่าบาร์เบียร์เซ็มมูดันเฮาในพิเศษด้วยได้มีด้วยเลยย้ายไปไปซักแค่เลยแทบไม่สูบไปแม่เลยที่กูบอกว่าไปซักแค่อะไรสิเลยสิว่าที่ยังยังด้วยจะมาดูดูดูไปกางเสื้อสิวันเช้าบีบ่ป่าวป่าวเป็นบุลูไหมลูกยังจีบอะไรจะมาในนั่นเลย
သူတို့တွေကတိုက်ပွဲမှာတိုက်ခဲ့ရတော့ကဘာကြောင့်တိုက်ခဲ့ရလဲဆိုတဲ့အဖြေကိုတေးသေးချာချာမပြောနိုင်ခဲ့ကြပေမဲ့အခုချိန်မှာတော့အားလုံးဟာဘဝကိုအေးအေးကျန်းကျန်းလေးဖြတ်သန်းချင်တာကြောင့်ငြိမ်းချမ်းရေးကတော့လိုချင်ပါတယ်ရှင်မကွေးတိုင်းကတချို့ယာတွေကမုံချောင်းနဲ့အေယာရီမြစ်ကြားကတောင်ပေါ်မှာတည်ထားကြအောင်မလို့မိုးရင်းဆိုရင်နှစ်တိုင်းရွာလုံးကျွတ်တွေရွှေ့ရပြောင်းရပါတယ်။ဒီလိုမျိုးလမ်းမဆက်တော့ရေးမလွယ်တာကြောင့်မလို့အရေးဟဲအကြောင်းဟဲကျမကြီးတစ်ခုခုဖြစ်လာရင်တော့ကြုံတယ်လို့ပဲသွားလာရတာပါ။မမီစုပွင့်သွားမဲ့ငွေတောင်ကလည်းအဲ့လိုယာရီတွေကတရွာပါ။นั่นนี่ค้านนะอ๋อนั่นค้านนี่อ่ะโอเคนั่นค้านเลยสว่านั่นโห6นั่นมีมาค้าน6นั่นมีมาค้าอ๋อนี่ไงลงอ่ะล่ะนี่ไงบ่ถ้าคุณนี่ก็นั่นนี่อ่ะไม่เอาจม้าจม้ากระเล่มุบอยู่ว่าซะคุณนี่ก็ไม่เลิกกูอเส้นมันกินโลถัดลงอะคือดีนั่นนี่อ่ะเหรอดาเป็ดกุ๋นนั่นดาเป็ดกุ๋นนั่นนี่อ๋อมัวแหละมัวแหละมากระโดดมากกว่าเลยยัดจ๋าเลยโหพี่แกล่ะมัวนี่นั่นกูนี่ส่วนจม้ารู้ดูมาเลยส่วนจ้องไม่ได้อ่ะအော်ဒါဖြစ်လို့လေကြောင်းအော်အဓိကကအစားဝင်နေရစီပြေးနေမလို့ဆက်ပြီးလက်ပြအားကြောင့်အစရေးတွေပါထိခိုက်ပါတော့အစရေးပါထိခိုက်ကျမရေးကြတော့ဒီပါပါဘလို့စိတ်ခန်းလေးရှိလားဟွန်းစိတ်ခန်းလေးမရှိဘူးကျမဆရာနဲ့နဲ့မုန်းကြအဲ့လိုမျိုးဖြစ်နေရဆိုကျမဆိုဟိုးအရင်လားပိုင်းကနှစ်လားမဲ့မဲ့လောက်တော့ဖြစ်ပါတော့အနည်းနှစ်လားတော့ကျမကလေးမိဖွားရယ်လေမိဖွားတော့ကြအဲ့လိုမျိုးပေါ့ဆရာမဟိုးပေါင်းမှုစုမှာဆရာမဆရာတိုင်းနဲ့ဆရာမလမ်းခေါ်တယ်သူကလည်းဈားထဲမှာလေးမုံချတော့2နာရီ3နာရီလောက်တော့ကြာပါတော့နော်ဟိုကလာပါတယ်သူကလာပေမဲ့ဈားထဲမှာခက်ခက်လေးသူကဆရာလေးအလွယ်လားမရအောင်မုံနေပါရဲ့ကြောင်းမိုးရတဲ့ဆိုရင်ပိုးဆိုးပြီးရမိုးရနေအမှအဲ့လို2နာရီကျော်နေဘိုင်းနာလိုက်တာ2နာရီလောက်တော့စိုးရုံသွားဖို့လို့တော့ဗောဆရာမလည်းမကြတော့ဘူးလေနေကတော့စိုးရုံသွားဖို့လို့တော့ဈားထဲမှာမတော်နဲ့သွားတယ်ဒီမှာဆရာမတော်နဲ့သွားကြဒီကြရမှာလွယ်တကူမတော်ဆိုလဲကိုပောင်းကျင်နှိုးရသေးရဲ့လေလပောင်းကျင်တော့မတော်မောင်းဖို့စီရလဲမရှိဘူးဒီမှာဆီမှာစီအောင်နဲ့လို့လဲမရှိဘူးလမ်းမဆက်တည်းရမကောင်းဘူးအလွယ်တော့ဝယ်စရာမရှိဘူးအဲစီစားပါတော့သူ့အရာတကူ900လို့မျိုးနည်းနည်းပါးပါးပေါ့နော်ဘုံနှမ်းနေရလဲရေတင်းကြရတာဆိုမောင်းတဲ့စီလေးတွေနည်းနည်းပါးပါးကျွန်းကြံနေပြီအိုက်စင်းနဲ့ထဲမှာအိုက်စင်းနဲ့ထဲမှာဆိုဟိုညို့သွားပေါ့လမ်းမှာကွာတခါသောင်းမီမီဖွားကိုလမ်းရောက်တော့ဖတော်ပေါ်မှာပဲမီဖွားလိုက်တာဟုတ်ကဲ့မတော်ပေါ်မှာမီဖွားတော့သက်တာလေဆိုပြန်လာဒါမှခုနလှဲစီးတဲ့တန်းကိုစီရောကျမ်းမရင်ဝင်နေပြီဆိုနားမလည်ဘူးလေဆရာကျမ်းမနီးကမရှိတော့မတွေးလုံသွားတာဘာရောက်ခမပြန်လာပြီးမှတွေးလို့လားဟုတ်ကဲ့မတော်ပေါ်မှာမတော်ပေါ်မှာလမ်းမှာဖြစ်နေအဓိကတော့ဒီမောင်စီမှာတော့စေကန်းလို့မရှိလို့ပေါ့နော်မွေးထားတဲ့ကလေးလေးရောမွေးထားကလေးကအိမ်မှာမင်းနဲ့ထားရတယ်မိုးလာပြီโอ้ยไม่ได้โอ้เฉยๆเลยทําแล้วก็ตายอย่างวะตะละเนี่ย25ยะละสิตะมีเลเนาะตะมีเลเข้ามาချောချောလေးပါလားမအီမိုတမီလေးอ่ะอ๋อမအီမိုတမီလေးကိုဘယ်လိုမျောလင့်တာလဲဘာတွေဖြစ်စေချင်လဲသူ့ပေါ့เนาะကိုကจ้องအဓိကတော့จ้องထားဘူးပေါ့เนาะသူ့จ้องတော့ဘယ်လိုပေါ့เนาะအနာကအဲ့လိုပြညာတတ်တော့ဖြစ်စေချင်တယ်ဒါပေမဲ့ကိုနှစ်လိုပုံစံမျိုးနှစ်နဲ့တွေ့သွားရင်လည်းကိုနှစ်ကကြာလေတင်းရံနေတော်တော်ပြက်စီးอ่ะအဲ့ဆိုအဲ့လိုမျိုးအချင်းခါတွေကိုလည်းရောက်มาတော့ကြောက်တယ်ကိုနှစ်လိုနှစ်မျိုးတွေ့มาတော့ဆိုရင်မအီမိုကိုလေတခုလည်းအားပေးချင်တာဘာမှစိတ်တမချနဲ့ကျမတို့ဥမာကချင်ပြည်ဘက်မှာတလောကစစ်ပွဲတွေဖြစ်တယ်ဆိုရင်လေကိုဝင်ကိုလာနဲ့ထွက်ပြေးရတဲ့အမေတွေရှိတယ်တော်ထဲမှာပဲကလေးမွေးရဘေးမှာလည်းကြီးစံလေးဘုံတန်လေးကြားထဲမှာဟိုထွက်ပြေးဒီထွက်ပြေးအဲကလေးကိုလည်းချင်နေကြိုက်ပြီးတော့လေကျွတ်တွေတွဲမွေးကလေးမွေးတာလည်းလို့ဆရာဝန်လည်းမရှိဘူးမိုးကတဲလေးနဲ့ဆရာမလည်းမရှိဘူးအဲ့လိုမျိုး
โอ้เสบาเลยเสบวยเรามาทั่วไปนี่แหละดูดิอาชินๆกูยัวดูยัวดาอาชินๆมันมุยไปดาบ่เนาะบาไปพี่จมารู้ไอ้อาชินนี่เลยเปียงหน่อยอ๋อเนาะจู้ซ้ายอ่ะมั้ยสึกอาเลยมึงเนี่ยเนาะอาตินทาตะกะเลเลียตะอ้างเหงดิเดดูตูจำมาเอามั้ยกิวไซอ่าไอ้หนองเดล่ะดีโลกะเลบาสิอ่าจม้ากะเลซอยตอเรมามุยดาไม่ตันซ้าอูนาเลยไม่จ้าอ๋อหรอเบยยัวละสิอะคู 19 เนี่ยรอบสิซะกาไม่เปล่าตะอูนาไม่จ้าได้ขาจ้ารอดูนี่แหละจ้างงาดิโลกูอ่ะ ปู่มันจ้องบ่ฮู้เลยดิละหันป่ะติงเกตาเนี่ยเต็นเนี่ยจ้องมานี่แกเลยกูร้านเนาะอ่องน้อยก็เดี๋ยวจ้องใส่ได้ไม่จ้องเลยจม้าอาพี่จม้าเอ็นตะไดมีลงกว่าอเปียงแล้วผิดพูดส่วนมาไอ้โมรู้จม้ารู้หลูกว่าอเมดิมาขอนอาดิชื่อเนี่ยมั้ยติล่ะเนาะใส่ได้ไม่จ้องเลยอาพี่เลยมาเดี๋ยวมีเลยจม้าอีกก้าวมาสิ ဒီစတဲ့နော်ဟုတ်ပါဘူးပြည်လေကောင်ကြည်ပြင်းနိုင်ပါစေတယောက်ကနေဆက်မာနေတယ်တယောက်ကတော့မြန်မာပြည်အလဲပိုင်းမှာနေတယ်ဒါပေမဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးကြုံခဲ့ရတာတွေကတော့ထူးမခြားနာတွေပါပဲသူတို့တွေတယောက်ကိုတယောက်အားပေးသလိုမျိုးအခြေအနေတွေကအချိန်တိုးတွင်းပိုကောင်းလာပါစေလို့သူတို့နှုတ်မျှော်လင့်နေမှာတော့အသေးချာပါပဲရှင်မကွေးတိုင်းမှာရှိတဲ့လူနေမှုဘဝတွေစီးပွားရေး ดาริโอดิแทปูไปเตียบ่แม่มีสุปวินก็มะกวยไดงก็ปิตุลั่วตอโกซเลอุหมี่อูเนี่ยตรีมาบ่มะกวยไดงเนี่ยอถิ่นกะยะเนียตะคุผิดเดกุ้ยจ้องขันตะมาอุหมี่อูว่าดีจ้องนี่โกเปาะปะไปตั้วออกมาบ่าရှင်ดาเราจรเราคุยจ้องขันตะอด้วยไม้บ่เนาะคุยจ้องขันตะอด้วยไม้อังกฤษสิดักก็ดีเออเอานี่มิตรไดเป็ดลามั้ยซื่อยินดีอันนี้เปาะเมียนมาสิดักนี่เนี่ยกาเวผู้ตะเพ็ดมาก็เวเบนละขันตะสิ ดีอ่ะมีจีนบ่เนาะมีจีนอ่ะนี่ตรุอะแท็กโกนี่ปิรบ่ตัดแน่อ๋อนอนเล็บกูไม่ตัดแน่อ๋อนี่อ่ะนี่เปาะกาเวผู้อ๋อเนี่ยนี่ไปพี่แล้วกุยจ้องขันแต่บ่เนี่ยอ๋อกุยจ้องขันแต่โอเคกุยจ้องขันแต่จม้ามะกุยโหลามั้ยสรแล้วดิโหลดิเนี่ยมาขันแต่ดิสิมั้ยโหลลงว่าไม่ทันท้ามั้ยอยู่เสียดิเอามาอซ่าก็มะกุยโหลบอกเนาะยีนันด้วยนี่สิดาตีเด้พยาดิสิเด้บ่เนาะดาดิเนี่ยโหลโหอะแม่ขันแต่สุอุเปลี่ยนซึน
ก็อาบุตรโลเว้ยเมลาคันดาโตกุยจองคันดาโตสวัสดีมาชื่อเลยตัวยังอ่อนเลยยังเทวาละเว้ยเนาะงงๆอ่ะดิชุเสร็จตัวละตะคาเว้ยอยากพูดเราเลยอ๋อโอเคอะคู่เฉยมาเจ้ามาเปลี่ยนยောက်ละเราตลอดเลยกูที่ลูนี่มุบัวเนี่ยซะบ่เนาะคู่ไหนล่ะตุ้ยอ่ะเนี่ยมาติแลบายเดต้ามาลูเนี่ยบลูนี่ถ่ายจ๋าเลยบลูคักๆเลยสิเลยสรเอาမျိုးเล็กๆจ้าบุนี่ไปแม้เออคู่รอคู่ไหนล่ะตุ้ยแค่อ่ะว่ะเอ้าล่ะนี่แหละตลอดเจ้
ဒီမှာအခက်အခဲရှိတာမဟုတ်ဘူးကျွန်တော်တို့ပြည်ရင်းမြေလက်အလဲပိုင်းဒီမှာလည်းရှိတာဟုတ်ကဲ့ဥမာကျွန်တော်တို့ဒီဘက်မှာရှိတဲ့တောင်သူတွေဆိုရင်မြေသိမ်းရာသိမ်းကိစ္စတွေကနေသူတို့မြန်ပြေရာတွေပြင်းပြရသေးဘူးတည်းလေအင်းပြင်းပြရသေးဘူးဒီလိုဒုက္ခတွေလည်းဟိုကျွန်တော်တို့ရှိတယ်ဒါမြေလက်ပိုင်းမှာဖြစ်နေတဲ့ကိစ္စတွေပေါ့ဟိုတိုင်းရင်းသားဒီနေဆက်တွေမှာဖြစ်ပျက်နေတဲ့ပြဿနာတွေရမကောင်းပြည်တွင်းကျွန်တော်တို့မြေလက်ပိုင်းမှာနေရမြေဒီဒီအလဲပိုင်းမှာနေတဲ့အနေပိုင်းပြဿနာရှိတာပဲဘာအထူးလဲဗျာကိုညီကိုတွေဖြစ်တဲ့အခါမှာကျွန်တော်တို့လည်းခံစားရတာပေါ့။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီမြေလက်ပိုင်းမှာနေတဲ့အခါမှာဒီဘက်မှာအခုနောက်ပိုင်းမှာဒီရာသီဥတုပြောင်းလဲလာတဲ့ပြဿနာတွေရှိတယ်။အလုတ်ကန်ရှားပါတဲ့ပြဿနာတွေရှိတယ်။ဒါကြောင့်နေဆက်ဒေသတွေမှာဟလာထွက်မယ်၊ပရင်တွေထွက်မယ်၊ကြောက်စင်းတွေထွက်မယ်။ဒီဘက်အလုတ်သွားလောရတာတွေရှိတယ်။နောက်ဆုံးတိရုပ်ပြည်နေဆက်ဒီတိရုပ်ပြည်ကြီးရောက်ပြီးတော့လောရတာတွေရှိတယ်။အဲ့ဒီဒေသတွေမှာပြဿနာတွေဖြစ်ပြီးမငြိမ်းချမ်းမီဆိုမှဖြင့်ဒီလူတွေပြန်ပြီးတော့ပြေးကြတာပဲ။အော်ဆိုအဲ့မှာတိုက်ပွဲဖြစ်ပြီးဆိုရင်မကွေးမှာမကွေးကနေပြန်ပြီးအလုပ်လုပ်တဲ့သူတွေကလည်းဒီဘက်ကိုပြန်ပြေးပြေးရတာပေါ့မပြေးရင်သူတို့အသက်ကလည်းအပူပါတာမဟုတ်ဘူးလေပြေးရတာပေါ့ဟုတ်ကဲ့အဓိကကတော့ကိုယ်တိုင်းပြည်ထဲမှာလူတွေကကိုယ့်နေရာကိုယ့်ဒေသမှာလောက်ကန်ရှာဖွေစားသောက်ဖို့အတွက်အဆင်မပြေဘူးပေါ့နော်အခက်အခဲတွေပေါင်းစုံတွေ့နေရတယ်ဆိုတော့ကိုယ့်ဒေသကနေပြောင်းရွှေ့ပြီးတော့တိုင်းနာဒေသတွေပြည်နယ်တွေမှာလှုပ်တွားလှုပ်ကြရတယ်အဲ့ဒီမှာလည်းလူမျိုးမတူဘာသာမတူတဲ့အခက်အခဲတွေရှိသလိုခုလိုစစ်ပွဲတွေဖြစ်ပြီးဆိုရင်သူတို့တွေကလည်းပြန်ထွက်ပြေးလာရတာတွေရှိမယ်ပြီးတော့ဆရာဒီဘက်ကပို့လိုက်တဲ့အဲထွက်တဲ့စိတ်ပြူတင်းနိုင်နေပါတယ်ရာနေဇက်ဂိတ်တွေကနေတဆင့်လေမြဝတီတို့ဘက်ကနေထွက်နေတာတွေကလည်းခလီတိုက်ပွဲတွေဖြစ်ရင်ရက်သွားတာပေါ့နော်ဟုတ်တယ်ဆရာအဲဒီလိုမျိုးတွေဖြစ်ပြီးတော့စီဝါရေးတွေပါတယ်လဲဟိုထိခိုက်တာတွေပေါ့နော်အကုန်လုံးကတော့ဆက်နွယ်ပြန့်နှံ့နေရပါဆရာမအခုဆိုရင်မမကွေးခီးစင်က3ရက်ပြီးွားပြီပေါ့လေစိတ်ထဲမှာမမက်ရရဖြစ်တာမျိုးဘာရှိလဲ
မမရရဖြစ်တာဆိုလို့ရှိရင်ဒီကလေးတွေကိုစာတင်တဲ့နေရာမှာတို့ဟိုစိတ်ထဲမှာထိတဲ့ဟာကတော့ထိလာတဲ့အဲအကြောင်းအရာလေးတခုကတော့ကလေးတွေကိုတမိုင်းတင်နေတယ်ပထမဗမာနိုင်ငံတော်တည်ထောင်တာဒုတိယဗမာနိုင်ငံတော်တည်ထောင်တာဘယ်သူတွေလဲဆိုပြီးတော့ကလေးတွေကလောင်မင်းတရားဘာညာဖြေကြတဲ့အချိန်မှာဆရာလေးကတော့သူစာတင်ထားလို့ပေါ့နော်သူကတော့ဝမ်းတာနေတာပေါ့အဲ့အချိန်မှာကျွန်မစဉ်းစားလိုက်တာကတော့တကယ်ဒီငញ្ញိုင်းကြီးဖြစ်စင်မှာပါဝင်နေတဲ့လူတယောက်အနေနဲ့ပေါ့နော်ဒီတိုင်းရင်းသားတွေကပင်လုံစာချုပ်ကိုအကောင့်ထဲပို့ဖို့ပြောလာတယ်သူတို့ရဲ့တမိုင်းချောင်းကိုအတိမတ်ပြုဖို့ပြောလာကြတယ်ဒီနေရာမှာဒီလိုတမိုင်းမှာဒီလိုတွေတင်နေတဲ့ဟာတွေပေါ့နော်ဒါတွေကျမတို့ပညာရေးမှာပြုပြင်ဖို့လိုနေတဲ့ကိစ္စတွေတိုင်းနာအလုံးစစ်စစ်လုံးလုံးကြီးညွန့်ညွန့်နဲ့အဲတကယ်ဒီဟိုပြည်အောင်စုထဲမှာအတူတကွာနေထိုင်ဖို့ဆိုရင်ဒီလိုပညာရေးကဏ္ဍမှာပြောင်းလဲဖို့လိုတယ်ဆိုတဲ့အခြေခံစတဲ့ချက်ကလေးတစ်ခုလည်းတွေးလိုက်တာပေါ့အဲဒီနောက်မှာတော့ဒီအဲစစ်မှုရဟောင်းနေနဲ့တွေ့တယ်အဲ့ဒီမမခြေတော့ပြတ်နေတယ်တကယ်ဟိုဟာပေါ့နော်စစ်မှုရဟောင်းစစ်ပြန်ဟိုစစ်ပြန်ဟိုဟာဦးလေးတယောက်နဲ့လည်းတွေ့လိုက်တယ်ဆိုတော့အဲကိုခန်စားချက်တော့အမျိုးမျိုးပေါ့နော်စစ်ပွဲတွေဖြစ်ခဲ့ကြပြီဒီလူတွေရဲ့ဘဝတွေကတော့ဒီလိုဖြစ်တယ်အခုချိန်မှာတော့သူတို့ကိုဇာတိကိုရွာလေးတွေမှာဟိုဖြစ်တယ်လို့ပြန်နေနေကြထိုင်ပြန်နေထိုင်နေကြတာပေါ့မိသားစုတွေနဲ့ကွဲကွာအပြီးတိုင်ကွဲကွာသွားတဲ့လူတွေလည်းရှိရင်ရှိမယ်အဲဒီလိုမျိုးတွေပေါ့နော်ကိုရီဘက်မှာလည်းအဲ့လိုပဲခြေပြက်လက်ပြက်ဒုက္ခရောက်တဲ့လူတွေအဖေကခင်ပွန်းတဲ့ကတိုက်ပွဲမှာကြာသွားလို့အဲနေတော့ဒီလိုပဲမိသားစုဘဝတွေမစုံမလင်နေခဲ့ရတဲ့မိသားစုတွေအဲ့လိုတွေအများကြီးတွေ့ခဲ့ရတယ်ဆိုတော့လေသူတို့တွေနဲ့တွေ့လိုက်ရတဲ့ချိန်မှာလည်းစိတ်ထဲမှာတော့ဩဘတို့တိုင်းပြည်ရဲ့အဲအချင်းတွေကတော့နေရာတိုင်းမှာတော့ဒီလိုတွေရှိနေပါလားဆိုတာလေးပေါ့နော်အဲ့လိုလေးခန်းစားမိတယ်နောက်တစ်ခုကဟုတ်ဒီဒုတိယနေ့မှာသွားတဲ့ဒီငွေတောင်ဆိုတဲ့နေရာဆိုလို့ရှိရင်ဒီမုံချောင်းနဲ့အရာဒီမြစ်ကြားရွာလေးရွာဆိုပြီးတော့ကြားဘူးတာပေါ့နော်ရွာလေးရွာမှာငွေတောင်တရွာပေါ့ပေါ့အေးရွာလေးရွာထဲကငွေတောင်ကိုရောက်လိုက်တဲ့ခါကျတော့စိတ်ထဲမှာဟိုတို့တစ်ချိန်ကလွန်ခဲ့တဲ့ဟိုဟာ10နှစ်8နှစ်ကိုနေပေါ့နော်နေခဲ့တဲ့သူတမီးလေးမွေးခဲ့တဲ့အဲ့ဒီဒုက္ခတဲ့စခန်းပေါ့နော်သူနေထိုင်ခဲ့တဲ့စခန်းရဲ့ပတ်ဝန်းကျင်မှာဒုက္ခတဲ့စခန်းတွေအများကြီးပဲဆိုတော့အဲ့ဒီဒုက္ခတဲ့စခန်းကိုပြန်ရောက်သွားတယ်လို့ပဲစိတ်ထဲမှာခံစားရတယ်သူတပင်ဒီအမျိုးသမီးတွေပေါ့နော်ကျမကြီးစောင့်ရှောက်မှုမရှိဘူးဆိုလို့ရှင်ဟိုအမျိုးသားတွေလူတိုင်းလူတိုင်းကတော့ဒီကျမကြီးစောင့်ရှောက်ခွင့်ကိုဟိုမခံရခံစားလို့မရတဲ့အခြေအနေတွေရှိမယ်တို့တော့အဲ့ဒီမှာမှဒီကိုဝင်ဆောင်နေနော်ကလေးမိဖွာရမယ့်သူတွေဒါတွေကြတော့ဒါဟိုအမျိုးသမီးတွေကြတော့ဒါတီးသန့်အစီအစဉ်လေးတစ်ခုလေဒါသူတို့ကတော့မလွဲမသွေကိုဝင်ဆောင်ကြမယ်ကလေးတွေမွေးကြမယ်တော့ဒီလိုနေရာလေးတွေမရှိတဲ့အချိန်မှာတကယ်စစ်ပွဲတွေကစစ်ပွဲတွေကြမှာပြည်လွားဒုက္ခရောက်နေတဲ့တိုင်းရင်းသူပေါ့နော်ဒီလိုကိုဝင်ဆောင်တွေကိုလည်းပြန်သတိရတယ်ဩဒီမှာလဲဒီလိုဒီနေရာမှာပေါ့နော်မနေ့ကအဲ့ဒီမအီမိုတွေးလိုက်တဲ့အချိန်မှာဆိုဩသူတို့ရဲ့ဘဝတွေကလည်းဒီလိုပဲပမာပြည်လေပိုင်းမှာနေပြီးတော့เนาะတစ်ချိန်လုံးကဆိုင်ရီစပါးပေါ်ကျွဲဝါတဲ့အတိုင်းပြည်ထဲမှာနေပြီးတော့မှဘာဖြစ်လို့ဒီလိုအခက်အခဲပေါင်းစုံနဲ့ကြုံတွေ့နေရတာလဲပေါ့เนาะအဲ့အရာလေးတွေခံစားမိတယ်ဆိုတော့ဘာပဲပြောပမာပြည်မှာနေဆက်ဒေတာမှာတိုင်းနာဒေတာမှာပမာတွေအများစုနေတဲ့ဒီလိုမကွေးတိုင်းထဲမှာလဲဟောဒီလိုဆင်းရဲဒုက္ခရောက်နေတဲ့ဘဝတွေအများကြီးရှိတယ်ပေါ့เนาะကျေးဇူးပါပဲအမထပ်တော့ဒီခံစားချက်စီစဉ်မှာ၃ရက်လုံးပါဝင်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်မလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ခံစားချက်စီစဉ်ကိုကြည့်ရှုပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီစစ်စစ်နဲ့ပတ်သက်ပြီးတော့မှဥေဘန်အကြံပြုချင်တာရရှိရင် Facebook မှာခန်းစားကြည့်လို့ရိုက်ထည့်ပြီးတော့မှအဲ့ဒီ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားလို့ရပါတယ်။လူတစ်ပေါင်းအတွက်ဆိုရင်ကျန်းမာရေးဝန်ထမ်းအင်အား45လောက်ရှိရပါမယ်လို့ WHO လို့ခေါ်တဲ့ကမ္ဘာကျန်းမာရေးအဖွဲ့အစည်းကပြောထားပါဗျ။အဲ့ဒီကျွန်မနေ့စီရှိမှာကျွန်မအသက်ဆုံးရှုံးတာဖြစ်ခဲ့ရရှင်။အဲ့ဒါကြောင့်မို့လို့ကျွန်မသိချင်တာဒီရန်ကူးတွေကိုဘယ်လိုထိန်းချုပ်ထားလဲပေါ့အစီအစဉ်တွေရှိလားဘူးရှိရဆိုလည်းဘယ်လိုအစီအစဉ်တွေရှိလဲပေါ့ကျွန်မသိချင်ပါရှင်။